ကျောင်းသားကျောင်းသူများအားလုံးမင်္ဂလာပါ။ဒီကနေ့တော့ Chapter 2ရဲ့ကဒုတိယမြောက်သင်ခန်းစာ Lesson 2အဖြစ်ဒီ test book မှာပါတဲ့ examples and exercise နမူနာနဲ့သင်ခန်းပုဒ်စာအချို့ကိုတွေ့ပြသွားမှာဖြစ်ပါတယ်။အဲ့ဒီထဲမှာပထမအဆုံးအနေနဲ့ example and exercise တွေကိုတွေ့ဖို့အတွက်လိုအပ်တာတွေကိုပြန်ပြောပါမယ်။အဲ့တော့သူတို့ဟာ pressure ရဲ့ atmosphere ရဲ့ pressure ရဲ့ barometer ရဲ့သူတို့နဲ့သက်ဆိုင်တဲ့ example နဲ့ exercise တွေကိုအခုတွေ့တော့မှာဖြစ်ပါတယ်။အဲ့လိုတွေ့ဖို့အတွက် pressure ရဲ့အဓိပ္ပာယ်သတ်မှတ်ချက် definition ကပေးတဲ့ formula ဖြစ်တဲ့ P is equal to F divided by A ဆိုတဲ့ formula ကိုအသုံးပြုရပါလိမ့်မယ်။ဒီနေရာမှာ P ဟာ pressure ဖြစ်ပြီးတော့သူ့ရဲ့ unit ကတော့ pascal ပဲဖြစ်ပါတယ်။ force F ကတော့ normal force ဖြစ်ပြီးတော့ unit က newton ပါ။ A ကတော့ surface area ဖြစ်ပြီးသူ့ရဲ့ unit ကတော့ meter square ဖြစ်ရမှာဖြစ်ပါတယ်။အဲ့ဒါပြီးလို့ရှိရင် the height of the mercury column in barometer is dependent only on the atmosphere pressure ဆိုတဲ့အချက်ကလေးကိုသိရပါမယ်။ဒါလေးဟာ barometer မှာပါတဲ့ခံပြွန်အတွင်းမှာရှိတဲ့ mercury column ရဲ့အမြင်သည်လေရူဖီအားတစ်ခုတည်းပုံမှာသာမူတည်ပြီးတော့မိခိုပြောင်းလဲနေတဲ့အချက်ကလေးကိုသိဖို့လိုပါတယ်။အဲ့ဒါပြီးရင် 1 atmosphere ရဲ့တန်ဖိုးစီ 1.013 into 10 to the power 5 pascal နဲ့ညီတယ်။နောက်ပြီးရင်သူကဘာယူနစ်နဲ့ပြောရင် 1.01 bar is equal to 760 millimeter mercury is equal to 14.7 pound per in square ဒီဆက်ဆက်မှုလေးကိုလည်းသိထားဖို့လိုပါတယ်အဲ့ဒါတွေသိမယ်ဆိုရင်တော့သင်ရိုးစာအုပ်မှာပါတဲ့ဥစ္စာစီတွေက exercise number 6930ပြီးရင် example တွေ example ဥစ္စာတွေက example 1 2 3 4ဒီဥစ္စာတွေကိုတွေ့ချက်ပြတော့မှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့အပြင်ဥစ္စာတွေအနေနဲ့3ပုဒ်လောက် additional exercise 1 2 3 3ပုဒ်လောက်ကိုလည်းတွေ့တော့မှာဖြစ်ပါတယ်အခုပထမဦးဆုံး exercise number 6ကိုကြည့်ပါမယ် exercise number 6မှာ what will be the effect if any on the mercury column if the glass tube used has a smaller internal diameter b a slightly bigger internal diameter လို့မေးထားပါတယ်ဒါလေးကဘာကိုဆိုလိုတာလဲဆိုလို့ရှိရင်ဒီ barometer ထဲမှာပါတဲ့ဖန်ပြွန်ထဲမှာရှိတဲ့ mercury column ဟာအကယ်၍သာဒီဖန်ပြွန်ကိုနံပါတ် a သူ့ကို diameter ငယ်တာကိုသုံးမယ်။ဒါမှမဟုတ်လို့ရှိရင်နံပါတ် B diameter ပိုကြီးတာကိုသုံးမယ်ဆိုလို့ရှိရင်မြည်သည့်အကျိုးသက်ရောက်မှုဖြစ်လာမယ်လို့မေးတာပါ။ဘယ်မှာရှိတဲ့အကျိုးသက်ရောက်မှုကိုမေးတာလဲဆိုရင် height of the mercury column ကို h တန်ဖိုးပြောင်းလဲမှုရှိမရှိမေးတာဖြစ်ပါတယ်။အဲ့တော့သူနဲ့ပတ်သက်ပြီးတော့ရှေ့မှာ lesson 1မှာသင်ကြားခဲ့တဲ့အချက်လေးကိုကြည့်ပါမယ်။အခုဒီမှာ barometer လေးတစ်ခုရဲ့အထက်မှာရှိတဲ့mercury column ရဲ့အမြင့် height ကိုပေါ်ပြထားပါတယ်ဒီပုဒ်စာကနံပါတ် A သူက smaller diameter ကိုသုံးမယ်လို့ပြောပါတယ်အဲ့ diameter ဖန်ပြွန်ကသေးသွားတယ်ဆိုဖန်ပြွန်လေးဟာပိန်သွားမှာဖြစ်ပါတယ်နံပါတ် B သူက bigger internal diameter ကိုသုံးမယ်လို့ပြောပါတယ်အဲ့ဒါဆိုလို့ရှိရင်ဖန်ပြွန်လေးဟာ diameter အချင်းကြီးလာတဲ့အတွက်ကြောင့်သူကပိုတုပ်လာမှာပါအခုဒီပုံမှာကြည့်မယ်ဆိုရင် diameter သေးသည်ဖြစ်စေသူဒီမို့ diameter ကြီးသည်ဖြစ်စေ diameter အကြီးသေးပြောင်းတော်လဲပဲဒီမှာရှိတဲ့ barometer အတွင်းထဲမှာရှိတဲ့ mercury column ရဲ့ height ကပြောင်းလဲခြင်းမရှိတာကိုကျောင်းသားများတွေ့မြင်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ exercise number 6အတွက် case A မှာကော case B မှာကော case နှစ်ခုစလုံးမှာသူကဒီ mercury column မှာ no effect ပါအကျိုးသက်ရောက်ခြင်းလုံးဝမရှိပါဘူး။ဘာဖြစ်လို့လဲဆိုရင်ဒီ mercury column ရဲ့အမြင့်စီပြင်ပမှာရှိတဲ့ little phi r နဲ့သာသက်ဆိုင်ပြီးတော့ဒီမှာရှိတဲ့အောက်ခြေ area သို့မဟုတ် diameter သို့မဟုတ်အပိန်အတုပ်ပေါ်မှာမူတည်ခြင်းမရှိလို့ပါ။ဒါကြောင့်မို့လို့သူ့ရဲ့အဖြေလေးကိုအခုဒီမှာခေါ်ပြတဲ့အခါမှာ there will be no effect for both cases number e ကိုနံပါတ် b ကိုနှစ်ခုစလုံးအတွက် no effect ပြောင်းလဲခြင်းအကျိုးသက်ရောက်ခြင်းမရှိပါဘူးတုတ်တာကိုပဲသုံးတနည်းပြောရင် diameter
ကြီးတာကိုပဲ၃၃ပိန်းတာကိုပဲ၃၃ဒေယာမီတာသေးတာကိုပဲ၃၃ပြောင်းလဲခြင်းမရှိပါဘူး The mercury column will remain at 76 cm because pressure does not base depends on base area လို့ဖြေပေးထားတာဖြစ်ပါတယ်ဒီ mercury column ရဲ့အမြင့်က 86 cm မှာပဲဆက်လက်ရှိနေပါလိမ့်မယ် တနည်းပြောရင် 860 mm h ပြောင်းလဲခြင်းမရှိပါဘူး အဲ့တော့ဒါလေးက exercise number 6 ကိုဖြေဆိုပြတာဖြစ်ပါတယ် အဲ့ဒါပြီး နောက်ထပ်တစ်ခုဖြစ်တဲ့ exercise number 7 ကိုသွားပါမယ် ဒါကလည်း barometer နဲ့သက်ဆိုင်တဲ့ပုံစံပဲဖြစ်ပါတယ် ပုံစံက will the mercury column be higher or lower than 76 cm when the whole up of the barometer is taken to a height mountain top explain your observation mercury column ဟာ 86 cm ဆိုတဲ့အမြင့်ထက် higher or lower ပိုမြင့်လားမလားသူဒီမို့နှိမ့်ကျသွားမလို့မေးတာပါ သူကဘယ်အချိန်မှာလို့ when the whole up of the barometer barometer ဤတစ်ခုလုံးကို is taken to a height mountain top မြင့်မားတဲ့တောင်ထိပ်ကို barometer ဤသေသွားတဲ့အချိန်မှာ ဒီအမြင့်ဟာ 86 cm ထက်ကြီးသွားမှာလား သူဒီမို့နည်းသွားမှာလားမေးတာပါ ပြီးရင် သင်ရဲ့တွေ့ရှိချက် your observation ကိုလည်းရှင်းပြပေးပါလို့မေးထားတာဖြစ်ပါတယ် အဲ့တော့ဒီပုံစံကိုဖြေဖို့အတွက် သူနဲ့ပတ်သက်တာကိုစဉ်းစားမယ်ဆိုရင် သူကအမြင့်ဟာငယ်သွားမှာဖြစ်ပါတယ် အဲ့တော့သင်ရိုးစာအုပ်ကဖြေထားတဲ့အဖြေတိုင်းဖြေတာဖြစ်ကြအောင် မိကုန်းမှာတော့ higher or lower လို့မေးတော့လေသင်ရိုးစာအုပ်မှာဖြေပေးထားတာ less လို့ဖြေထားပါတယ် ဒါဟာ lower ငယ်သွားမယ်လို့ပြောတာပါ ဘာဖြစ်လို့လဲဆိုလို့ရှိရင် ဒီပုံစံထဲမှာ မူလပေးထားတဲ့တန်မှုက 76 cm လို့ပြောပါတယ် 76 cm ဆိုတာဒါက normal atmospheric pressure ရှိတဲ့အမြင့်မှာ normal atmospheric pressure ကိုတိုင်းတာက ဘယ်မှာ တိုင်းတာလဲဆိုရင် sea level မှာ ပင်လယ်ရေမျက်နှာပြင်မှာ တိုင်းတယ်လို့ပြောရတဲ့ကြောင့် ဒီဘာရိုမီတာသည်မူလတုန်းက ပင်လယ်ရေမျက်နှာပြင်မှာ ရှိတယ်လို့ယူဆမှာဖြစ်ပါတယ် ပြီးတော့မှသူကမြင့်မားတဲ့တောင်ထိပ်ကိုယူသွားတာပါ တောင်ထိပ်ကိုရောက်သွားတဲ့အခါမှာ သူက locality လို့ခေါ်တဲ့ ဒီနေရာပြောင်းသွားပါပြီ တောင်ထိပ်ကိုရောက်သွားပြီဆိုတော့လည်း ကြပြိုင်နေတဲ့ အဲ့တောင်ထိပ်မှာ ပင်လယ်ရေမျက်နှာပြင်မှာထက်လေထုကနည်းသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူကလေထုနည်းသွားတဲ့အတွက်ကြောင့် atmospheric pressure ကလည်းညော်နည်းသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်သူ့ရဲ့အမြင့်သည် 76 cm ထက်ပိုပြီးတော့သေးသွားတယ် ငယ်သွားတယ် less လို့ဖြေတာပါ less because the pressure of the surrounding air is less than at the sea level ဒီအဖြေလေးက test book ကဖြေနေတာတဲ့အဖြေပါ အဲ့တော့ သူက ဒီ theme မှာနားလည်အောင်ပြောမစို့ pressure of the surrounding air ဆိုတာက atmospheric pressure ကိုပြောတာပါ ဘယ်အချိန်မှာပြောတာလဲဆိုရင် barometer ကြီးကိုတောင်ထိပ်ကိုယူသွားပြီးတဲ့အချိန်မှာရှိတယ် တောင်ထိပ်မှာပတ်ဝန်းကျင်မှာရှိတဲ့ ဒေဒုဖီယာကြီးနည်းသွားပါတယ် then at the sea level ဘယ်ထက်ငယ်တာလဲ sea level ထက်ငယ်သွားတယ်လို့ပြောတာပါ အဲ့တော့ဘာလို့လဲဆိုရင် စိုးစိုးလုံးကပြောခဲ့ပြီးပါပြီ ဒီပုံစံမှာ 76 cm လို့ပြောထားတဲ့အတွက်ကြောင့် မူလတော့ကပင်လယ်ရေမျက်နှာပြင်မှာဒါကြောင့်ပင်လယ်ရေပြင်ကနေတောင်ထိပ်ကိုရောက်သွားတဲ့အခါမှာ pressure of air က surrounding air ကငယ်သွားပါတယ် this is because ဘာဖြစ်လို့လဲဆိုရင် at greater heights မြင့်တဲ့အမြင့်တွေမှာဆိုရင် atmospheric pressure is less than sea level တောင်ထိပ်တွေက မြင့်မားတဲ့နေရာတွေမှာရှိတဲ့ဒေဒုဖီအားသည် sea level မှာရှိတဲ့ဒေဒုဖီအားထက်ပို၍ငယ်လို့ဖြေထားတာဖြစ်ပါတယ် ဒါဟာ exercise number 7 ရဲ့အဖြေပဲဖြစ်ပါတယ်အဲ့တော့ဒီဖြေဆိုထားတာလေးကသင်ရိုးစာအုပ်မှာတစ်ခါတည်းနဲ့ဖြေပြထားတဲ့အဖြေလေးဖြစ်တဲ့ကြောင့်ဒီအတိုင်းပဲကျောင်းသားများကဖြေဆိုသင့်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုဖြစ်တဲ့ exercise number 9 ကိုသွားပါမယ် exercise number 9 ကလည်းဒီ barometer နဲ့သက်ဆိုင်တဲ့ပုံစံပါပဲ what is the effect on the vertical height of the mercury column in the barometer အဲ့တော့ barometer တစ်ခုမှာရှိတဲ့ mercury column ရဲ့ downlight အမြင့် vertical height မှာမြည်သည့်သက်ရောက်မှုတွေ effect တွေပြောင်းလဲမှုတွေရှိမယ်လို့မေးတာဖြစ်ပါတယ် number A အတွက်ကတော့ use a wider glass tube အဲ့တော့ number A မှာသူကငကိုရှိတာထက်ပိုပြီးတော့ကျယ်တဲ့ဖမ်းပြုံကိုသုံးမယ်လို့ပြောတာဖြစ်ပါတယ်ဖမ်းပြုံပိုးကျယ်တယ်ဆိုတာဖမ်းပြုံပိုးတုပ်လာတာဖြစ်ပါတယ်ဒီနည်းပြောရင် diameter လို့ radius ကိုကြီးလာတာဖြစ်ပါတယ် number B ကတော့ pushing the tube further into the wall ဒီမှာ wall ဆိုတာရှေ့မှာပြောခဲ့တဲ့ mercury
ဒီထည့်ထားတဲ့ခွက်ဖြစ်ဖြစ်ပါတယ်သူကိုဘာရိုမီတာသင်းစင်းတုန်းက reservoir လို့ပြောခဲ့ပါတယ်အခုဒီမှာခွက်ကို wall နဲ့ပြန်ပြောတာဖြစ်ပါတယ်အဲ့တော့ဒီဖန်ပြွန်လေးကိုဒီဗဒါရှိတဲ့ခွက်ထဲကိုပို၍နစ်မြုပ်အောင်ထိုးပြီးတော့ push လုပ်ပြီးတော့မြုပ်လိုက်တယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးနံပါတ်စီကတော့ tilt the glass to at an angle နံပါတ်စီမှာတော့ဒီဖန်ပြွန်လေးကိုငကိုတဲ့တဲ့အနေထားကနေ tilting at an angle တော့နင်းနေစောင်းတောင်းတစ်ခုဖြစ်အောင်ဘေးကိုစောင်းပေးလိုက်တာလို့ပြောတာပါတနည်းပြောရင်အနေထား orientation ပြောင်းလိုက်ရင်ပြောတာဖြစ်ပါတယ်နံပါတ်3က take the barometer to the top of the mountain အဲ့ဒီဘာရိုမီတာကြီးကိုတောင်ထိပ်ကိုသယ်သွားတဲ့အချိန်ကိုပြောပါအဲ့တော့ဒီမှာ A ရယ် B ရယ် C ရယ် D ရယ်သုံးရှိပါတယ်အဲ့တော့ကျောင်းသားများသိရှိထားတဲ့အချက်ကတော့ဒီဘာရိုမီတာမှာရှိတဲ့ mercury column ရဲ့အမြင်သည် only dependent on the pressure outside the tube တနည်းပြောရင် atmospheric pressure ပေါ်မှာပဲမူတည်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ atmospheric pressure ပြောင်းရင်ဒီအမြင့် particle height of the mercury column ကပြောင်းသွားမှာဖြစ်ပါတယ်အဲ့ atmospheric pressure ဘယ်အချိန်မှာပြောင်းလို့လဲဆိုရင်ရှေ့မှာသိခဲ့တာက atmospheric pressure changes according to the locality and time ဒီနေရာနဲ့အချိန်ပြောင်းရင်ပြောင်းတယ်လို့ပြောတာဖြစ်ပါတယ်အခု A ရယ် B ရယ် C ရယ် D ရယ်ဒီခုတွေမှာဒီနေရာနဲ့အချိန်ပြောင်းတာကတော့နံပါတ်ဒီတစ်ခုပဲတောင်ထိပ်ကိုယူသွားလို့ဒီနေရာတောင်းတော့တာဖြစ်ပါတယ်ကြံတဲ့ဟာတွေပေါ်မှာလုံးဝမူတည်ရင်ရှိမှာမဟုတ်ပါဘူးဒါကြောင့်သူ့အတွက်ဖြေဟာ A အတွက် B အတွက် C အတွက်ဒါတွေအားလုံးက no effect ပြောင်းလဲရေးရှိမှာမဟုတ်ပါဘူးအဲ့တော့သို့တော်လည်းပဲနံပါတ် D ကတော့တောင်ထိပ်ကိုတည်သွားတယ်ဆိုတဲ့အတွက်ကြောင့်ဒီနေရာ locality ပြောင်းသွားလို့လီလူပီယာပြောင်းမှာမယ်လီလူပီယာပြောင်းတဲ့အတွက်ကြောင့် particle height of the mercury column ကလည်းပြောင်းသွားမှာဘယ်လိုပြောင်းသွားမလဲဆိုရင်နဲလာမှာလားများလာမှာလားရှေးပု္ပ္ပာမှာလည်းပြောခဲ့ပြီးပါပြီသူရဲ့ height တန်ဖို့ကငကိုထက်နဲပေါ်မှာဖြစ်ပါတယ်အဲ့တော့ဒါလေးကိုဖြည့်ဆို့နိုင်ဖို့အတွက်အရင်တော့ကသင်ကြားခဲ့တဲ့အချက်တွေကိုပြန်လည်ပြီးတော့ကြည့်ရအောင်ပါအခုဒီမှာဒါနံပါတ် A အတွက်ပါနံပါတ် A မှာ using a wider glass tube ဖန်ပြွန်ဟာပို၍တုတ်တာကိုသုံးတယ်လို့ပြောပါတယ်အခုဒီပုံလေးမှာကြည့်မယ်ဆိုရင်သူရဲ့အမြင့် mercury column ရဲ့အမြင့်ကို height h နဲ့ပေးထားပါဖြစ်ပါတယ်အခုဒီဖန်ပြွန်လေးကနေပိုတုတ်တဲ့ wider glass tube ကိုသုံးလိုက်ပါတယ်ဟုတ်ပြီအဲ့တော့အခုလိုဖန်ပြွန်ကပိုတုတ်သွားတဲ့အခါမှာဒီ h c ပြောင်းလဲသွားခြင်းမရှိတာကိုတွေ့ရပါတယ်ဒါကြောင့်နံပါတ် a အတွက်အဖြေကတော့ no effect ပြောင်းလဲခြင်းမရှိဘူးဆိုတဲ့အဖြေပဲဖြစ်ပါလိမ့်မယ်အဲ့ဒါပြီးရင်နောက်နံပါတ် b ကိုကြည့်ပါမယ်နံပါတ် b မှာလည်းဒီ barometer လေးပါပဲ barometer ကိုနံပါတ် b ကဘယ်လိုလုပ်လိုက်တာလဲဆိုရင် pushing the tube ဖန်ပြွန်ကိုထိုးလိုက်တာသွင်းလိုက်တာဘယ်ကုန်းဆို further into the ball အောက်မှာရှိတဲ့ခွက်ထဲကိုပိုနစ်အောင် push လုပ်လိုက်တယ်လို့ပြောပါတယ်အခုဒီမှာ push လုပ်ကြည့်ပါမယ်လုပ်ကြည့်တဲ့အခါမှာသူကပိုနစ်သွားပါတယ်သို့တော်လည်းပဲ h ကပြောင်းလဲရင်မရှိပါဘူးအဲ့တော့ဒီကောင်လေးကိုအပေါ်ကိုဆွဲထုတ်သည်ဖြစ်စေသို့ဒီမဟုတ်အောက်ထဲကိုပိုနစ်သွားအောင်တွန်းစီပဲဖြစ်စေဒီ h ဒီပြောင်းလဲရင်မရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ number b အတွက်အဖြေကလည်းပဲ h တန်ဖို့တနည်းပြောရင် particle height of the mercury column ကပြောင်းလဲခြင်းမရှိလို့ b ရဲ့ဖြေသည်လည်း no effect ပဲဖြစ်ပါတယ်အဲ့ဒါပြီးနံပါတ် c ကိုကြည့်ပါမယ်နံပါတ် c မှာတော့ဘာလို့ရမှာလဲဆိုရင် tilting the glass tube at an angle ဒီမှာရှိတဲ့ဖန်ပြွန်လေးကိုအခုမြင်တွေ့နေရတဲ့တဲ့တဲ့အနေထားလေးကနေ down တစ်ခုစောင်းလိုက်မှာဖြစ်ပါတယ်အခုဒီမှာ down လေးစောင်းပြပါမယ်အခုဒီမှာဖန်ပြွန်လေးကဟိုဘက်စောင်းလိုက်ဒီဘက်ဆောင်းလိုက်ဖြစ်သွားပါတယ်ဖြစ်တော်လည်းပဲဒီဖန်ပြွန်အတွင်းထဲမှာရှိနေတဲ့ဒီ mercury column ရဲ့မြင့် h ကတော့ပြောင်းလဲခြင်းမရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာလည်းပဲသူ့ရဲ့အမြင်ကပြောင်းလဲခြင်းမရှိလို့ no effect ပါ it does not depends on base area ဒီမှာ no effect ပဲဖြစ်ရင်ရပါပြီသူကဒီလိုဆောင်းလိုက်တဲ့အခါမှာအောက်ခြေမှာရှိတဲ့ area ဒီ down ဖြတ်ဖြစ်သွားလို့အနည်းငယ်ပြောင်းတော်လည်းပဲသူကကြောင်းလဲခြင်းမရှိပါဘူးဒါကြောင့်နံပါတ် C အတွက်အဖြေကလည်း no effect ပဲဖြစ်ပါလိမ့်မယ်အဲ့ဒါပြီးရင်နောက်တစ်ခုကြည့်ပါမယ်နံပါတ် D ကိုကြည့်ပါမယ် D မှာကြည့်မယ်ဆိုရင်တော့ခုဒီပုံမှာ normal atmospheric pressure မှာရှိနေတဲ့ပုံမှာပုံမှန်ပုံမှန်၄ ft ပါသူ့မှာ h က860 mm ရှိပါတယ်အကယ်၍ဒီကောင်လေးကို taking the barometer to the top of the mountain တောင်ထိပ်ကိုသယ်သွားမယ်ဆိုရင်
ောင်ထိပ်ကိုရောက်သွားရင်သူ့မှာရှိတဲ့ atmospheric pressure ကနည်းသွားမှာဖြစ်ပါတယ်အဲ့တော့ smaller atmospheric pressure ပါအဲ့ဒီအချိန်မှာသူ့ရဲ့အမြင့်ကလည်းငိုရှိတာကနေပြီးတော့အောက်ကိုညော်နည်းသွားတာကိုတွေ့ရမှာဖြစ်ပါတယ်960 millimeter မရှိတော့ဘဲနဲ့ညော်နည်းသွားပါလိမ့်မယ်ဒါဆိုရင်နံပါတ် D အတွက်ကတော့ဒီ barometer ကြီးကိုတောင်ထိပ်ကိုယူသွားတယ်ဆိုရင်ဒီ mercury column ရဲ့အမြင့်ဟာပြောင်းလဲရင် effect ရှိပါတယ်သူကငိုထက်ဘာဖြစ်သွားမလဲဆိုရင်သူက the height will be decrease ညော်နည်းသွားမှာဖြစ်ပါတယ် becauseThe pressure is decreased ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီအဖြေတွေကိုဖြေတဲ့အခါမှာနံပါတ် A အတွက်အဖြေကတော့ no effect ပါနံပါတ် B အတွက်အဖြေကလည်း no effect ပြောင်းလဲခြင်းမရှိဘူးဆိုတဲ့အဖြေပဲဖြစ်ပါမယ်နံပါတ် C အတွက်ကလည်း no effect ပါပဲနံပါတ် D အတွက်ကတော့ပြောင်းလဲပါတယ်ဘယ်လိုပြောင်းလဲသွား The height will be decreased because the pressure is decreased ဆိုတဲ့အဖြေလေးတွေကိုဖြေဆိုပေးရမှာဖြစ်ပါတယ်အဲဒါတွေပြီးရင်တော့နောက်ထပ်တစ်ပုဒ်ဖြစ်တဲ့exercise number 10ကိုတွေ့ပြပါမယ် exercise number 10က at sea level what is the approximately values of the atmospheric pressure in number A ကပါစကယ်ပါ number B က in millimeter mercury meter millimeter mercury and C က in atmosphere အဲ့တော့သူမေးတာက sea level မှာရှိတဲ့လေထုပြားရဲ့ approximately သူကapproximate tempo ကအနည်းဆက်ဆိုပြီးတော့ tempo ကိုမေးတာဖြစ်ပါတယ်အဲ့ဒါကို number A ကတော့ pascal နဲ့ဖြေရမှာဖြစ်ပါအဲ့တော့ဟုတ်ပြီအဲ့တော့ဒီမှာအဓိကအချက်စီ approx sea level မှာလို့ပြောပါတယ် sea level မှာဆိုရင်သူက normal atmospheric pressure tempo တွေရေးရမှာပါရေးတဲ့အခါမှာ approximate value ဖြစ်တဲ့အတွက်ကြောင့်သူကဒသမတွေထည့်သိပြီးတော့ဖြေတာမျိုးမဟုတ်ဖက်နဲ့ number A အတွက် pascal သည်သူသည် 10 power 5 pascal ဆိုတဲ့ဖြေဖြေရမှာဖြစ်ပါတယ်အတိအကျ test ကပိုတိကျတဲ့တန်ဖိုးပြောတာကတော့ 1.013 into 10 power 5 pascal လို့ပြောတော့လေအခု exercise number 10မှာ approximate value ဖြစ်တဲ့အတွက်ကြောင့်သူဒီ 1 into 10 power 5ဒီနည်းပြောရင် 10 power 5 pascal ကိုဖြေရမှာဖြစ်ပါတယ်နံပါတ် B အတွက်ကတော့ millimeter mercury နဲ့မေးတာဖြစ်တဲ့အတွက်ကြောင့်သူက760 millimeter mercury လို့ဖြေရမှာဖြစ်ပါတယ်အဲ့ဒါပြီးနံပါတ် C ကတော့ atmosphere နဲ့ပေးတာဖြစ်လို့ကြောင့် 1 atmosphere လို့ဖြေဆိုရမ်းသာဖြစ်ပါတယ်အခုဒါတွေပြီးပြီဆိုရင်တော့ example ပုံစံတွေက example number 1ကိုကြည့်ပါမယ် example number 1မှာ find the pressure at the points A B C and D as shown in the figure ပုံမှာပြထားတဲ့အထည်ကအမှတ် A B C နဲ့ D တို့မှာရှိသော pressure ကိုရှာပါလို့မေးတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာမေးခွန်းကိုသိချာကြည့်မယ်ဆိုရင် atmospheric pressure ကိုမမေးပါဘူး pressure ကိုပဲမေးတာဖြစ်ပါတယ်အဲ့တော့အဲ့ဒီခါမှာသူကပုံမှာပြထားတယ်လို့ပြောပါတယ်ပြထားတဲ့ပုံကတော့ရှေ့မှာသင်ကြားခဲ့ဘူးတဲ့ barometer တစ်ခုရဲ့ပုံပဲဖြစ်ပါတယ်အဲ့တော့အဲ့ဒီ barometer လေးရဲ့ပုံမှာ base မှာ meter rule ဆိုပြီးတော့ meter တန်လေးတစ်ခုရှိပြီးတော့အမှတ် A နဲ့ B နဲ့ C နဲ့ D နဲ့ဒီလေးခုဟာဘယ်နေရာမှာလဲကြည့်ရင်ဒီဖန်ပြွန်ရဲ့အတွင်းထဲမှာရှိပါတယ်ဖန်ပြွန်ရဲ့အတွင်းထဲမှာအမှတ် A ရှိတဲ့နေရာမှာ meter rule မှာသွားကြည့်ရင်သူက66 cm ဆိုတော့ပြပြီးတော့ B မှာသွားကြည့်ရင်တော့ 50 cm ပြပါမယ် C မှာသွားကြည့်ရင်တော့ 20 cm ကိုပြနေပါမယ်ဒီမှာကတော့ 10 cm စသဖြင့်ပြနေတာဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာသူ့ရဲ့တန်ဖိုးတွေကိုတွက်ချက်ဖို့အတွက်သူကအရင်ဆုံးအမှတ် A ကိုကြည့်ပါအဲ့တော့ဒီမှာလေထုကဖိတာလို့မပြောပါဘူး pressure ကိုပဲမေးတာပါအဲ့တော့အမှတ် A ရဲ့အထက်မှာဘာရှိတယ်လဲကြည့်ပါမယ်ပုံဟာ barometer ပုံဖြစ်တဲ့တဲ့ကြောင့် barometer မှာဗရားရဲ့အထက်မှာဘာမှမရှိဘဲနဲ့လေဟာနေလို့ပြောပါတယ်ဘာမှမရှိရင်သူကဘာမှမဖြစ်ပါဘူးဘာမှမဖြစ်ရင်တော့သူ့ရဲ့ pressure က0ပဲဖြစ်ပါမယ်သူ့ကိုဒါကြောင့်မို့လို့ A အတွက်အဖြေသည် pressure at point A အဲ့တော့ pressure of the mercury column above point A point A ရဲ့အထက်မှာဗဒါဘယ်လောက်ရှိတယ်လဲကြည့်ပါမယ် point A ရဲ့အထက်မှာဘာဗဒါမှမရှိလို့သူက0ပဲဖြစ်လို့0 cm mercury ဆိုတဲ့ဖြေကိုရပါမယ်ဒီနေရာမှာ pressure ကိုမေးတာဖြစ်လို့ဒါကြောင့် 0 cm ဆိုတော့ h ကိုဖြေလို့မရပါဘူး pressure ဖြစ်တဲ့ cm mercury ရဲ့ unit ကိုတက်မှာဖြစ်ပါ
Tony to Babe, a map bego jibame, a map be drep, she will be wood, drep, poma bego jida y be yet tema, bashi the lesson. H one so that, badari. A mean H one she that, badari, be yet tema, pini vare, the jump. Pressure at point B, pressure of the marjorie column above point B, which is bare, to a poma G, H one bar, the gong H one yet tambo with you a drep, poma pobia tare bema. Mita dan li mita rulusia le chi me su yin di h1 di 96 te ga ni 650 ko nou a ma phit de twet jaw tu di 46 centimeter mya shi do bada mya ma phi tha do phi a su phit de twet jaw tu di h1 is equal to 96 minus 50 that is equal to 46 centimeter majuri so le a phi ko ya ma phit ba de Arabi, not a megon to cook at point zero, Poma Chibame. Point zero, Zwaji, eh? Pressure at point zero, Chimeso, eh? To a pressure of the majority column about point C. Point Z, eh? Temashi, eh? But all the column on a pit had a PR, a Chiba. Arazugo Chimeso, you know? To a Poma G, eh? Point C, eh? Tema H2, a mean sheet, eh? Majority got pit had a Chiba, eh? They don't do a H2, eh? H2 demo yavo adwet meter rules ka tambo ri go phat chi me so yin 96 minus 20 that is equal to 76 centimeter majuri so ra tambo go ya ma phit ba le a ra pi yin no naw song tuk khu phit de a mat d ma shi de pressure wo chi ba me a ro poun ma d go twa chi yin d ye a the ma ba shi de le so yin pressure of majuri column About point B, the H3 pinna to Yamachibare. The long H3 at Tambo will meet our roots on it to the karma. 96 minus 10 to the Pajang, Yashi at Tambo the 86 centimeter majuri so that pressure Tambo Lego Yamachibare, Daha, the use of my popiare, example one would trip Yajimachibare. Arabi, no, not at the coon in it. The use of my pare, example two would trip me. Example 2 ma express 2 atmosphere pressure in millimeter mercury and bars. No 2 atmosphere so le pressure wo tu ga millimeter mercury so le unit ne no bar unit di unit ne khu ne phaw pya wo phit par le. No da le go phaw pya wo atwe 1 atmosphere ma millimeter mercury belaw shi de le bar belaw shi de da le ti wo lo par le. So atwe jaw di Osari Matrakin Shima, Joga Vare, one at most we are the Tesca Pede Kina Damo Ya, you are 1.013 into 10 power 5 Pascal, Shide, Lujo Vare, at all. Arabido Shin, you got Kurima Mira, got a millimeter margin, Mavare, you are one at most we are the 760 millimeter margin, Shide, Lujo Vare, the Jamlu, Osaga made a 2 at most we are is equal to 2 into 760 that is equal to 1530 millimeter mercury so that phie ya ba me ba phit lo le so yin a chang pya che ga 1 atmosphere is equal to 760 millimeter mercury shi lo ba di che kle go naw ka bracket ne the pe ba da ma pye song paw ma phit ba le a ra bi naw the meter ga ba so le unit ba a ro 1 atmosphere ba na ba shi de le shi ma de nge ba le 1.01 bar lo de nge da phit ba le da chang mo lo 2 atmosphere is equal to 2 into 1.01 is equal to 2.01 bars ba ba chang so lo 1 atmosphere is equal to 1.01 bar phit lo be phit par de da le ya tin yo sa au ma me tha de example 2 be phit par de tu bi yin no example 3 ko set ji ya au ma example 3 ga find the force due to the atmosphere which is adding 3 meter square area on the earth surface. Kaba mimye de memo ma shi de 3 meter square area bo go le du phi a chang phit paw ni de force ko sha be ba lu pyo da phit ba de. Aro di niya ma housa ga force ko me da ba. Force ko me de so yin aku tin cha ga de chapter 2 ma takhu ye daw formula ga lo tin bi da ga p ni mya yin f by a be phit ba de. Aro Force ka F ဖြစ် ပါတယ် F ကို မေး ရင် P နဲ့ A နဲ့ သိ ရ မှာ ဖြစ် ပါတယ် အဲ့တော့ ပုံစံ မှာ သူ က P ကို ဓာတ် ရိုက် မပေးပါဘူး အဲ့တော့ due to the atmosphere ဆိုတာကို သတိထား မှာ ဖြစ် ပါတယ်
ဖြစ်ပေါ်သောဖို့စ်ကိုပြောတာပါအဲ့ဒါဆိုလို့ရှိရင်၄ဒုဖီအား1 atmosphere ဘယ်လောက်ရှိတယ်လဲဆိုတာအကြောင်းသားများသိနေရမှာဖြစ်တယ်လို့ကြောင့်ရှေ့မှာတော့က1 atmosphere is equal to ဆိုပြီးတော့ယူနစ်တွေနဲ့ချက်ခိုင်းခဲ့တာလည်းဖြစ်ပါတယ်အခုဒီမှာပေးထားခြင်းများကိုကြည့်မယ်ဆိုရင်ဒါက၄ဒုကြီးကဖိတာဖြစ်တဲ့အတွက်ပါနောက်တစ်ခုကတော့3 meters square ရဲ့ area ဖြစ်ပါတယ်ဒါကြောင့် a is equal to 3 meters square ပါနောက်၄ဒုကြီးကဖြစ်တယ်လို့ပြောတဲ့ကြောင့် ဒီကနေဒါက atmospheric pressure on the earth surface လို့ရေးပေးပါအဲ့ဒီကမှတဆင့် p is equal to f by a ဆိုတဲ့ pressure ရဲ့ definition ကလာတဲ့ formula ကိုအသုံးပြုမယ်ဆိုရင်သူမေးတဲ့ကောင်က f ဖြစ်နေလို့ f is equal to p into a ပါပေးထားချက်မှာရှိတဲ့ kingdom တန်ဖိုးများထည့်သွင်းရွတ်ချက်လို့ရှိရင်ဒီသူမေးတဲ့ force c 3 into 10 to the power 5 newton ဆိုတဲ့အဖြေကို ရရှိမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ unit သည် force ဖြစ်လို့ newton ဖြစ်ပါတယ်ဒါလေးဟာ example 3 ရဲ့အဖြေပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့နောက်တစ်ပုဒ်အမေးများတဲ့ပုံစံတစ်ခုဖြစ်တဲ့ example 4 ကိုတွေ့ပြပါမယ်အဲ့တော့ example 4 ကတော့ compare the atmospheric pressures and forces acting on a man and a child who are standing side by side လို့မေးထားတာဖြစ်ပါတယ်သူကဒီပုံစံမှာ လူကြီးတစ်ယောက်နဲ့ကလေးတစ်ယောက်သူတို့နှစ်ယောက်ဟာ standing side by side ဘေးရင်ရှင်ပြီးယက်နေကြပါတယ်အဲ့ဒီဘေးရင်ရှင်ယက်နေတဲ့လူကြီးနဲ့ကလေးတို့ပုံမှာဖြစ်ပေါ်နေတဲ့၄ဒုဖီအားများပြီးရင် forces အားများဒါတွေကို compare နိုင်ရှင်ပေးပါလို့ပြောတာဖြစ်ပါအဲ့တော့ဒီပုဇာမှာကိန်းကနန်အနေနဲ့ပေးထားတာတစုံတရာမရှိပါဘူးအဲ့တော့သူ့မှာပေးထားတဲ့အဓိကအချက်ကတော့ကလေးနဲ့လူကြီးဆိုတဲ့အချက်ရဲ့ ဘေးရင်ရှင်ရက်တယ်ဆိုတဲ့အချက်တွေပဲဖြစ်ပါတယ်အဲ့တော့သူတို့ကိုတွက်ဖို့အတွက်ကိန်းနန်တန်ဖိုးများမပေးတဲ့အတွက်ကြောင့်တွက်ချက်မှုတွေရှင်းလင်းအောင်လို့ PM ဆိုတာ atmospheric pressure acting on man သူကိုလူကြီးပေါ်မှာသက်ရောက်နေတဲ့လေဒုဖီအားလို့ထားလိုက်ပါမယ်ပြီးရင် AM ကတော့ surface area of the man ဒီလူကြီးရဲ့အရေပြားမျက်နှာပြင် area လို့ထားလိုက်ပါပြီးရင် PC ကတော့ atmospheric pressure on the child ပါ AC ကတော့ surface area of the child ထားပါမယ် fm ကတော့ force acting on man ဖြစ်၍ sc ကတော့ force acting on child ဒါလေးတွေကို let ဆိုပြီးတော့ထားလိုက်တာဖြစ်ပါတယ်ကိန်းငန်းတန်ဖိုးများပေးမထားတဲ့အတွက်ကြောင့်တွက်ချက်ရမှာရှင်းလင်းရန်အတွက်ဒီလိုလေးရေးလိုက်တာဖြစ်ပါတယ်အဲ့လိုလေးရေးပြီးတာနဲ့ပုံစံရဲ့ပေးထားချက်တွေကိုကြည့်ပါမယ်ပုံစံရဲ့ပေးထားချက် a man and a child လူကြီးနဲ့ကလေးပါသူတို့ဘယ်လိုနေကြသလဲ standing side by side ဘေးရင်ရှင်ရက်တယ်ပြောပါအဲ့တော့ a man and a child ဆိုတဲ့ပေးထားချက်ကနေပြီးတော့ဘာကိုသိနိုင်တယ်လဲဆိုဒါကအရွယ်အစားကိုပြောတာဖြစ်ပါတယ်အဲ့တော့လူကြီးတစ်ယောက်နဲ့ကလေးတစ်ယောက်ဆိုတာမတူညီတဲ့အရွယ်အစားကိုပြောတာပါ surface area လူကြီးကကြီးပါလိမ့်မယ်ကလေးကငယ်ပါလိမ့်မယ်အဲ့တော့ဟုတ်ပြီအဲ့တော့ဒါကြောင့်မို့လို့ဒီ man and a child ဆိုတဲ့ပေးထားချက်အရဒီ area နှစ်ခုဖြစ်တဲ့ am နဲ့ ac မှာ လူကြီးရဲ့ area ကပိုကြီးပြီးတော့ကလေးရဲ့ area ကနည်းမှာဖြစ်ပါတယ်ဒါကြောင့် therefore am greater than ac ပါဘာဖြစ်လို့လဲ man and child ဖြစ်လို့ပါအဲ့တော့ဒီနေရာမှာဒီပုံစံကိုအခြားပုံစံတစ်ခုအနေနဲ့ပြောင်းလဲပြီးမေးမယ်ဆိုရင်အရွယ်အစားမတူတဲ့ဟာကို man and child အစားတခြားတစုံတရာပြောင်းလို့ရမှာဖြစ်ပါတယ်ဥပမာအဖြစ်ဆင်းတစ်ကောင်နဲ့စိတ်တစ်ကောင်ဆိုလို့ရှိရင်လည်းပဲ ဒါဟာအရွယ်အစားမတူတာကိုပြောတာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုက standing side by side ဘေးရင်ရှင်ရက်တယ်လို့ဆိုလိုပါတယ်ဘေးရင်ရှင်ရက်တယ်ဆိုတာကဒီလူကြီးနဲ့ကလေးနဲ့ဘေးရင်ရှင်ရက်တယ်လို့ဘေးရင်ရှင်ရက်ဖို့ဆိုရင်သူတို့ကတနေရာထဲမှာရှိနေမှာဘေးရင်ရှင်ရက်လို့ရပါမယ်အဲ့တော့ဘေးရင်ရှင်ရက်အောင်လူကြီးကရန်ကုန်သွားကလေးကမန္တလေးသွားဆိုတော့ဘလို့မှ side by side မဖြစ်ပါဘူးဒါ same locality ဆိုတဲ့တနေရာတစ်ခုတည်းကိုညွှန်တာဖြစ်ပါတယ်နောက်တစ်ခုက နေရာတစ်ခုထဲမှာရှိနေတော်လဲပဲသူတို့ကတချိန်ထဲမှာရှိမှသာဘေးရင်ရှင်ရလို့ရတာဖြစ်ပါတယ်အဲ့တော့တနေရာထဲမှာရှိပြီမဲ့လူကြီးကမနက် 6 နာရီအဲ့နာမှာနေပြီးတော့ကလေးကညနေ 6 နာရီကျမှလာမယ်ဆိုရင်တဲ့ဒါဘေးရင်ရှင်ရဆွဲသွားမဖြစ်နိုင်ပါဘူးဒါကြောင့်စိုက်ပိုင်စိုက်ဆိုတဲ့ဘုံလုံးလေးစီဘာကိုသူကပုစ္ဆာကကြောင်းသားတွေကိုလှည့်ပေးလိုက်ကြလဲဆိုရင်သူတို့စီတနေရာထဲမှာတချိန်ထဲမှာရှိနေတယ်လို့ပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့ the standing side by side ဆိုတဲ့ပေးထားချက်အရ since they are standing side by side သူတို့စီက
Green and Vigo Dorava. Standing side by side, Beijing Xin Yan Nijara to a jump. They are at same locality and time. Through the Tunido Nia, Tunido Chemave, the Chenemave, Shin Dorava. The Jamuru, the atmospheric pressure acting on them are same. Through Boma, they are needed. They do PR the Tunide, the Sura Tibare. Oh, what's your little lesson? Atmospheric pressure changes according to the locality and time. The atmospheric pressure acting on them are the same. Through the yaw poma, she needed, the Rufi are the two needy, the Jamulu, to go thinking down at your Do ye poma, they yaw needed atmospheric pressure, PMP, Kali poma, they yaw the atmospheric pressure, PC, Roshima, Tage Bale, the Jamulu, PM is equal to PC, Chibale, Rakudima, Osama, Mevonega. The atmospheric pressure is not a good thing. PM is equal to PC. Atmospheric pressure POZ. Loyanaga force go, Loyanese, through Sesamu, Pobianine formula, Chete, P is equal to F by A, so the formula, Ligo, Doma, Chibale, the using P is equal to F by A, Eligama, the same, Luji, dressway, for men to go, and then get a little tape, man, trapper, the young Luji, dress. For men, PM is equal to FM divided by AM. And also, in clear to a for a child, so you know, PC is equal to FC divided by AC. Chibali me. Hello, Chima, Bab Yoga, the little, the new one, then the area, the chain, the Beijing, the yellow. D. Mashi, the atmosphere pressure, and the PM, the PC, the two barrel, Yoga, the Chibale, the Jamulu, Ari Che, yeah, since PM is equal to PC. The equation is equal to two bar. Therefore, the two maps are bar. FM divided by AM, the FC divided by AC. So, the area is the same. The force code is the same. The force code is the same. The force code is the same. FM by FC is equal to AM divided by AC. So, the system is the same. The system is the same. Man and child to a beta de apoma AM AC tet G de Dotara Chibare, the job, the equation lima G, eh? Nyabe chan AM by AC ma, a poga G de so, bebe changale, a pogave, G ma chibare, the jamulu. But AM greater than AC, therefore FM greater than FC. Chibale me, the jamulu do ye appear the force adding on man is larger than that adding on. Additional exercise 1, 2, 3. A solution for question number 9 ma ba de di pain ne tat sai ne apo pousa le tong mou law ko do twet ba lo pyo thar da phit ba de da chang try additional exercise 1 2 and 3 on page 9 solution book pyo da phit ba de a lo tu ko khu di ma ga lo online sin da phit lo akon lo pyan twet pya ba me a lo di ma additional exercise number 1 a lo the thumb exert a force of 20 newton on the pin the area of the pin head is 0.5 cm square. What pressure is exerted on the wooden book? Dilo me thara ba. Aro tu twet di ma tetha book di tuku bo go pin le tuku go lat ma ne thoe twen ne phit yak le be phit ba de. Elo thoe twen ne ka ma lat ma ga
ဖြစ်ပေါ်တဲ့သက်ရောက်တဲ့ force ကတော့ 20 newton ဖြစ်ပြီးတော့အဲ့ဒီပင်လေးရဲ့လက်မှတ်ဖိထားတဲ့နေရာ pin head အပေါ်ကပင်ခေါင်းလေးမှာသူ့ရဲ့ area က 0.5 cm square လို့ပြီးပါတယ်ပြီးရင်တော့ pressure ကိုမေးတာဖြစ်ပါတယ်အဲ့တော့သူ့ကိုဖြေးချဖို့အတွက်ပေးထားခြင်းများကိုအရင်ကြည့်ပါမယ် ဒီမှာ 20 newton ဆိုတာ force ရဲ့ unit ဖြစ်လို့သူက F is equal to 20 newton ပါအဲ့ဒါပြီးရင် ဒီ force သက်ရောက်နေတဲ့ area ဒီ pin head မှာသက်ရောက်တဲ့အတွက် 0.5 cm square ဆိုတဲ့တန်ဖိုးစီ area A ရဲ့တန်ဖိုးဖြစ်ပါတယ်သို့တော့ဒီမှာပေးထားတာဒီ cm square ဖြစ်နေတဲ့အတွက် unit မကိုက်ပါဘူးသူ့ကို unit ကိုက်အောင်ပြောင်းလဲတဲ့အခါမှာ A is equal to 0.5 cm square that is equal to 0.5 into 10 to the power minus 4 meter square ဆိုတဲ့ တန်ဖိုးကိုပြောင်းလဲရမှာဖြစ်ပါတယ်သူ့ကိုပြောင်းလဲပြီးရင်တော့မေးတာဒီဘာကိုမေးလို့ pressure ကိုမေးတာ ဖြစ်ပါတယ် ဒါကြောင့် pressure ရဲ့ပုံစံနည်းဖြစ်တဲ့ P is equal to FIA ကိုသုံးပါမယ် အဲ့တော့ဒီထဲမှာ F ရဲ့တန်ဖိုးနဲ့ P ရဲ့တန်ဖိုးများကိုအစားသွင်းမယ်ဆိုရင် therefore P is equal to 20 divided by 0.5 into 10 to the power minus 4 ပဲဖြစ်ပါတယ်ဒီတန်ဖိုးကိုရှင်းလိုက်တဲ့အခါမှာတော့ pressure ရဲ့တန်ဖိုးဖြစ်တဲ့ P is equal to 4 into 10 to the power 5 Pascal ဆိုတဲ့အဖြေလေးကိုရရှိမှာဖြစ်ပါတယ်အဲ့ဒါပြီးတော့နောက်ထပ်ပုံစံတစ်ပုဒ်ဖြစ်တဲ့ additional exercise number 2 ကိုကြည့်ပါမယ် additional exercise 2 မှာ a woman weighs 48 newton မိန်းမကြီးတယောက်ကသူ့ရဲ့အလေးချိန်ဟာ 48 newton လေးတယ်လို့ပြောတာဖြစ်ပါတယ် the area of the heels of her high heel is 1 cm square သူ့ရဲ့သူစီးထားတဲ့ဒီဒေါင်းမြင့်ဖက်နယ်ရဲ့ခွာတစ်ခု area of the heel သူ့ရဲ့ area က 1 cm square ရှိမယ်ဆိုရင် what is the pressure exerted by the heel when she is standing on only one foot အဲ့တော့အဲ့ဒီမိမကြီးကခြေတော်တစ်ဖက်တည်းထောက်ပြီးယက်နေမယ်ဆိုရင်အဲ့ဒီခွာလေးမှာ heel ရဲ့ထိပ်မှာဖြစ်ပေါ်နေတဲ့ pressure ကိုရှာပါလို့မေးတာဖြစ်ပါတယ်အဲ့တော့ဒီမှာသူကခြေတော်တစ်ဖက်တည်းနဲ့ယက်တယ်ဆိုရင် သူ့ရဲ့ weight တွေအားလုံးဟာအဲ့ဒီခွာတစ်ဖက်ထဲမှာပဲရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့သူ့ကိုတွက်ဖို့အတွက်ပေးထားခြင်းများအနေနဲ့ 48 newton က force ဖြစ်လို့ F လို့ရေးပါမယ်အဲ့တော့ဒီမှာရှိတဲ့ pressure adding area ကတော့ A 1 cm square ပါသူ့ကိုလည်းဘာလုပ်ဖို့လိုသလဲဆိုရင် unit ကိုက်အောင် meter square ပြောင်းအောင်မှာဖြစ်လို့ကြောင့် A is equal to 1 into 10 to the power minus 4 meter square ဆိုတဲ့တန်ဖိုးကိုရမှာဖြစ်ပါတယ်ဒါတွေကိုရရင် pressure ကိုတွက်ဖို့အတွက်အသုံးပြုမယ် formula ကတော့ P မြကျင် FIA ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ therefore P is equal to Kingdon တန်ဖိုးများကိုအစားသွင်းရင် F ရဲ့နေရာမှာ 48 ဖြစ်၍ A ရဲ့နေရာမှာ 1 into 10 power minus 4 ကိုအစားသွင်းရမှာဖြစ်ပါတယ်ဒီတန်ဖိုးများကိုရှင်းမယ်ဆိုရင်တော့ pressure တန်ဖိုးစီ 4.8 into 10 to the power 5 Pascal ဆိုတဲ့အဖြေလေးကိုရရှိလာမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ကတော့ additional exercise number 3 ဒါလေးကိုလည်းတွေ့ကြည့်သေးခြင်းပါတယ် the weight of an elephant is 5400 newton ဆင်တကောင်းရဲ့အလေးချိန်ဟာ 5400 newton ရှိပါတယ် and each foot and each foot has an area of 900 cm square ထိုးဆင်ကြီးရဲ့နော်ခြေတော့တစ်ခုစီတစ်ခုစီရဲ့ area သီး 900 cm square ဖြစ်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့အဲ့လိုရှိတယ်ဆိုရင် what the pressure does the elephant exert on the ground when he is standing only 1 foot ဒီဆင်ကြီးကဆက်ကြရဆင်လို့ခြေတော့တစ်ဖက်တည်းနဲ့မြေကြီးပေါ်မှာထောက်ရက်တဲ့အချိန်မှာမြေကြီးမှာဖြစ်ပေါ်လာမဲ့ pressure ကိုမေးတာဖြစ်ပါတယ်အဲ့တော့ဒီမှာ standing only 1 foot လို့ပြောတဲ့အတွက်ကြောင့်ဒီ weight တွေအားလုံးဒီခြေောက်တစ်ချောင်းထဲမှာရှိနေတဲ့ကြောင့်သူကအားလုံးကိုဒီ area နဲ့ပဲတွဲရမှာပါလေးနဲ့စားရင်မလိုတော့ပါဘူးအဲ့ဒါဆိုလို့ရှိရင်တော့ခုဒီမှာပေးထားချက်တွေကိုကြည့်မယ်ဆိုရင် 500 newton ကတော့ force ဖြစ်ပါလိမ့်မယ် အဲ့ဒါပြီးရင် force adding area ဒီခြေောက်တစ်ချောင်းထဲဖြစ်တဲ့အတွက်ကြောင့်ဒီတန်ဖိုးအတိုင်းပဲ 900 cm square ဖြစ်ပါမယ်သူ့ကိုလည်း meter square unit ပြောင်းလဲမယ်ဆိုရင် A is equal to 900 into 10 to the power minus 4 meter square ရရှိမှာဖြစ်ပါတယ် မေးတာက pressure ကိုမေးတဲ့အတွက် P ညီမြခြင်း FIA ကိုသုံးပါမယ် therefore P ညီမြခြင်း
kingdom tambo mya ko asa twen ne kha ma f ye niya ga 5400 phit ywe a ye niya ga 900 into 10 to the power minus 4 phit par de di tambo mya ko shin na lai me so yin no ya shi la me pressure di 6 into 10 to the power 5 pressure so de a phit ko ya shi la ma phit par de a lo di lesson 2 ma a lo di ปฐมบายปีญญีมาเนี่ยFIA เนี่ยปัสสะเดปุษสาฤาเนาะตะคูก็တော့บารอมีเตอร์เนี่ยตัดไส่เนี่ยปุษสาเนี่ยဒီပุษสาเนี่ยကိုတွက်ချက်ပြခြင်းပဲဖြစ်ပါတယ်ဒီကနေ့တော့ဒီလောက်ပါပဲအားလုံးပဲမင်္ဂလာပါခင်ဗျာ